အားလုံးပဲမင်္ဂလာပါ knowledge mmtv ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပြပပေးခြင်းတဲ့ view လေးကတော့900အတွင်းတပေါင်ကနေ9ပေါင်ထိဝိတ်ချနီးလေးပဲဖြစ်ပါတယ်ကိုလေးရှင်ချောချောနိုင်ဖို့အတွက်900အတွင်းဝိတ်ချနီးကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီနီးလေးတွေကဗိုက်ချက်သွားမှာဖြစ်ပါတယ်တပေါင်ကနေ9ပေါင်ထိကျသွားမယ်ဆိုတော့စိတ်ဝင်စားလောက်မယ်ထင်ပါတယ်ဟုတ်ကဲ့ဒါဆို video လေးကိုစလိုက်အောင်တင်ဘလောက်ပဲအလုပ်ရှုပ်နေရလူဖြစ်ပါစေဒီနီလန်းလေးတွေကိုတော့လိုက်လုံနိုင်မယ်လို့ယုံကြည်ပါတယ်လွယ်ကူပြီးကျန်းမာရေးနဲ့ညီညွတ်တဲ့ရတာရှိတဲ့စားတော့တွေကိုစားတော့ပေးရမှာပဲဖြစ်ပါတယ်တပတ်အတွင်းမှာဆိုရာပါရာတွေလုံးဝမစားပါနဲ့မတောက်ပါနဲ့တနေ့ကိုရေဆယ်ခွက်တောက်ပေးပါမနက်နုံနိုချင်းနှစ်ခွက်စင်နိုင်မထိုးခင်တီနှစ်ခွက်နေ့လယ်ဘက်နှစ်ခွက်ညနေ3နာရီမှာနှစ်ခွက်နဲ့ညဘက်နှစ်ခွက်စီတောက်ပေးရမှာဖြစ်ပါတယ်ချူမစားပါနဲ့တကြားမပါတဲ့အစားအစာတွေကိုသာရွေးစားပါအတင့်စားအစားအစာတွေကိုလုံးဝစားလို့မရပါဘူးကိုယ်တိုင်ပဲအိမ်မှာချက်ပြုတ်စားတော့ပါနှမျောစာရှောင်ပါဟိုလေးနည်းနည်းကြံနေလို့ဒီလေးနည်းနည်းကြံနေလို့နှမျောလို့စားတာမျိုးမလုပ်ပါနဲ့ပါစတာခောက်ဆွဲကွကီးစားတဲ့ဂျုံနဲ့လှုပ်ထားတဲ့အစားအစာတွေကိုမစားပါနဲ့အရင်မတော့ပါနဲ့နှုတ်ထွက်စာမစားပါနဲ့ကြက်ဥပြုတ်စားနိုင်ပါတယ်အပြင်းမှာမစားပါနဲ့အိမ်မှာပဲကိုယ့်ဘာသာကိုချက်ပြုတ်စားတော့တာပိုကောင်းပါလေ။အနီရောင်အစင်းရှိတဲ့အသားငါးတွေမစားပါနဲ့။တပတ်လောက်ပါပဲနော်။အစင်းရောင်အစားစာတွေကိုစားပေးပါ။ပရိုနိတက်ပါတဲ့အစားစာတွေကိုစားပေးရပါမယ်။တနေ့ကိုတနာရီလောက်လမ်းလျှောက်ပေးပါ။နှစ်ပိုင်းမှာကြုပ်ပြုတ်တလုံးပေါင်းမှုနှစ်ချက်နဲ့ကော်ဖီတစ်ခွက်ဒါမှမဟုတ်ရင်တတိဖြော်ရီတစ်ခွက်တောက်ပေးလို့ရပါတယ်။တရေစာနေနဲ့ဗိုက်စာလာရင်အသီးနှံစားပေးပါ။နေ့လယ်စာကိုတော့ထမင်းနဲ့ဟင်းစားပေးနိုင်ပါတယ်။ဒါပေမဲ့ပုံမှန်စားနေကြတဲ့ထမင်းကိုရှော့စားပေးပါ။အရင်ကနှစ်ပကံစားတယ်ဆိုရင်အခုတစ်ပကံပဲစားပေးပါ။ထမင်းနဲ့အသီးရွက်များများချက်စားပါ။စီနဲ့ဟင်းဒီဟင်းရွက်အစိမ့်တွေကိုတုပ်ပြီးတော့စားပေးပါ။နေ့လယ်ခင်းဗိုက်စာလာရင်တတိဖြော်ရီတောက်ပေးလို့ရပါတယ်။ဒါမှမဟုတ်လေတတိလေးတွေစားပေးလို့ရပါတယ်။ညစာကိုတော့ဟင်းရွက်ပြုတ်ရည်တမျိုးမျိုးတောက်ပေးပါဥမာမုံညင်းပြုတ်ရည်ဒါမဟုတ်ချင်မောင်ဟင်းရည်သမွန်ချင်ရဟင်းရည်တောက်ပေးလို့ရပါတယ်ဒါမှမဟုတ်လည်းဒီပဲစားရင်လည်းစားလို့ရပါတယ်ညအိယာမုံဝင်ခဲ့မှာတံမြာဒီကိုအရင်ညစ်ရေနွေးနဲ့ဖြော်အခွန်ကိုလည်းထည့်ပါပြားရည်နဲ့ထည့်ပြီးတောက်ပေးလို့ရပါတယ်ဒါပေမဲ့သွေးပေါင်ကြတဲ့လူဆိုရင်တော့တံမြာရည်ကိုမတောက်ပါနဲ့တံမြာရီစာ green tea တောက်ပေးလို့ရပါတယ်ရေကိုတော့ရှေ့မှာပြပြထားတဲ့အတိုင်းပဲတောက်ပေးရပါမယ်ဟုတ်ကဲ့ပါဗီဒီယိုလေးကတော့ဒီမှာပဲပြီးဆုံးပါပြီအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာဆက်တွေ့ပါမယ်